လွန်ခဲ့တဲ့နှစ်ပေါင်း30နီးပါးလောက်အထိသုံးဘိန်းကားတွေဟာရန်ကုန်မြို့မှာလဲလူအများသွားလာရေးအတွက်အသုံးပြုခဲ့တဲ့ယာဉ်တွေဖြစ်ခဲ့ပါတယ်။မော်လမြိုင်မြို့မှာဆိုရင်အခုချိန်ထိသုံးဘိန်းအစီးရေ200ကျော်လောက်အထိရှိနေပြီးအဲ့ဒီထဲက80လောက်ဟာသုံးပြုမောင်းနေနေဆဲဖြစ်ပါတယ်။နိုင်ငံတော်သမ္မတဦးသိန်းစိန်အစိုးရတက်လာပြီးနောက်ပိုင်းမြို့အင်္ကာရပ်နဲ့မကန့်ညီတဲ့အနည်း20အထက်ရင်အိုရင်ဟောင်းတွေကိုဖြတ်သိမ်းပြီးအစ်စ်လဲလှယ်တဲ့စီမံချက်ရှိခဲ့ပါတယ်။အဲ့ဒီအထဲမှာသုံးဘိန်းကားတွေမပါတဲ့အတွက်မော်လမြိုင်မြို့ကသုံးဘိန်းသမားတွေကအလားတူအခွင့်အရေးမျိုးလိုချင်နေကြပါတယ်။နိုင်ငံတော်ကိုတခြားကားတွေနီးတူအခွင့်ပေးဆောင်နေရတာဖြစ်တဲ့အတွက်တခြားကားတွေလိုအခွင့်အရေးတူပေးစေခြင်းကြောင့်သုံးဘိန်းဆရာဦးတင်ဝင်းကအခုလိုပြောပါတယ်။ဒီလိုကျွန်တော်တို့ကဒီသုံးဘိန်းမော်တော်ယာဉ်လို့ပဲတတ်မှတ်ပြီးတော့ကျွန်တော်တို့ချက်ပလက်နဲ့အခွင့်ဒဏ်ထူဆောင်ပြီးတော့ပေးပြီးတော့မောင်းနေရတာ။အခုကတည်င်းကြားနေရတယ်။တပီးအားဆိုတော့ကျွန်တော်တို့အခက်ရကြော်ရတော့ကျွန်တော်တို့ကဒန်းတူနိုင်ငံတော်အကျိုးပြုလာပြီးတော့ကားကြီးတွေနဲ့ဒန်းတူအကျိုးပြုလာပြီးတော့အခုမှခါကမပါဘူးဆိုတော့ကားအခက်ခဲပြောဆိုင်နေမှာလဲအခုကဘယ်ရောက်တခါဖြစ်ရင်တော့စပယ်ပစ္စည်းတွေကအရင်အခုလိုตายရတော့ဝယ်လို့မရတော့ကျွန်တော်တို့ရင်တော့ဆိုလို့ချင်းတစ်နှစ်ဆိုလို့ချင်းမဟုတ်တော့ချက်တော့ချက်ပလက်နေနဲ့ဒန်းတူကိုပြီးဆွဲကုန်လို့ကုန်တော်ကုန်လို့ကျွန်တော်အကုန်လုံးဆောင်ရပါလေ။ကဏ္ဍအခွန်တွေပါအစအကုန်လုံးပြည်မြေကြီးလို့ပေါ့။ကျွန်တော်အကုန်လုံးဆောင်ပြီးတော့မှပြည်ဆွဲရတာ။အခုအနေထားဒီမှာဆိုလို့ချင်းကျွန်တော်တို့ဒီလိုညောင်းညောင်းလဲတဲ့နိုင်ငံဆိုလို့ခမကားလေးနဲ့ဓာတ်တူတယ်ကျွန်တော်တို့လည်းသွားမှုပေါ့။လဲလဲကွင်းထဲမှာရှိရမှာပေါ့။ကျွန်တော်တို့ကတော့ထင်းနေပေါ့လေ။သူကသတင်းစာမှာလာရဲကသူကပြောတာဟိုကဏ္ဍမှာဟိုတက်တန်းဟိုမပုံတင်လာတော့မြည်သည့်ရေမဆုပ်သူတက်တန်းပြည့်လို့ရှိရင်လဲပေးမယ်ဆိုတော့သူကပြောလာတယ်ပေါ့အဲ့ပြောလာတာကိုတို့ကနှစ်ပေါင်း50ကျော်အဲ့အချိန်ကိုတို့လဲရမယ်ပါမယ်ပေါ့ကိုတို့အတွက်တော့အဲ့မှလည်းမပါခဲ့လိုက်ပေါ့နော်နောက်တစ်ခါအခုနောက်ပိုင်းသူကအခရာစင်တိုင်းသွားမှာပေါ့အခရာမကြော်သွားဘူးလို့ပြောတယ်ဒါပေမဲ့အခုဟိုတရောက်လာတပြင်းဟလာမယ်အာဝူးချိန်ကိုတို့အတန်မကြအောင်အဲ့တော့အာကိုပေးမယ်လို့ဟိုအာကိုဟိုနေ့တော့အတန်ထွက်နေတာအာပေးမယ်ဆိုအတန်ထွက်တယ်အကိုတို့ကတအားနင်းလာတယ်ဒီသုံးဘိန်းကားတွေကိုထိမ့်သိမ်းရတာဟာအပိုပစ္စည်းရှာပမှုကြောင့်ဈေးကြီးလွန်းတယ်လို့လည်းသိရပါတယ်။သုံးဘိန်းမော်တော်ယာဉ်တွေဟာနှစ်ပေါင်းများစွာကြာလာတော့ပစ္စည်းလဲရှာလာသလိုနောက်ပိုင်းမှာတရုတ်ပြည်ကလာတဲ့သုံးဘိန်းဆိုင်ကယ်ယာဉ်တွေများလာတဲ့အတွက်လည်းအရင်ကရှိခဲ့တဲ့သုံးဘိန်းသမားတွေရဲ့စားဝတ်နေရေးဟာအခက်အခဲတွေရှိလာနေတယ်လို့လည်းသိရပါတယ်။သုံးဘိန်းမော်တော်ယာဉ်ဟာအခုဆိုလို့ရှိရင်ဆိုင်ကယ်သုံးဘိန်းနေနဲ့ရှင်ပြီးတော့ရှာစားမယ်ဆိုရင်ကျွန်တော်တို့သုံးဘိန်းမတော်ရင်တော်တော်လေးကိုနင့်နိုင်ဘာလို့လဲဆိုတော့ဆိုင်ကယ်သုံးဘိန်းတွေကအခုဆိုလို့ရှိရင်အစ်စ်တွေလည်းပြစ်တယ်နော်နောက်တော့ဆိုင်ကယ်တွေကဆိုင်ကယ်သုံးဘိန်းတွေကလည်းကြီးတယ်ကြီးတယ်ပုံတွေငှားလို့ရှိရင်ဆိုင်ကယ်သုံးဘိန်းတွေကငှားတယ်ကျွန်တော်တို့သုံးဘိန်းမတော်ရင်တွေဘယ်လိုမှမငှားရဘူးအရင်ကဆိုတနေ့ကို8000တပေါင်းလောက်ရှာလို့ရ8000တပေါင်းရှာလို့ရတော့ကလေးတွေရဲ့ပညာရေးမိသားစုစာဝတ်နေရေးလည်းပြည်တယ်ရအခုချိန်မှာကျွန်တော်တို့တနည်းကို3000ရဖို့တော့မှတော်တော်လေးကိုဖြာရဒီသုံးဘိန်းမော်တော်ကားတွေကို1960ဝန်းကျင်လောက်ကဂျပန်တွေကမြန်မာပြည်ကိုစစ်လျော်ကြေးအဖြစ်ပေးခဲ့ပြီး1989နှစ်နောက်ပိုင်းမှာတော့ရန်ကုန်မြို့တော်မှာမြို့အင်္ကာရပ်နဲ့မကန့်ညီတာကြောင့်ပဲခူးဖင်းသရပသိမ်းမန္တလေးမော်လမြိုင်နဲ့အခြားမြို့တွေကိုပို့ခဲ့ပြီးမော်လမြိုင်မြို့မှာသုံးဘိန်းမော်တော်ယာဉ်စီးရင်အရာ200ကျော်ရှိနေဆဲဖြစ်ပါတယ်ခင်ဗျာ